Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းအောင်ဖြစ်နေပါတယ်အဲ့ဒီအနည်းအောင်နဲ့အစမ်းအောင်လုပ်ဖို့လုပ်နေဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို content မျိုးတင်ခဲ့မိတယ်ဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ကျွန်တော် page quality အနည်းအောင်ဖြစ်လာဆိုတော့စမ်းပြပြီးအားလုံး live group လုပ်ပြီးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ဒီ page owner ကိုယ်တိုင်အခြားသော Facebook account ရဲ့ link တွေအခြားသော page ရဲ့ link တွေသူကိုယ်တိုင်တင်ထားတဲ့အတွက်ကျွန်တော်ဒီလိုမျိုးတင်လို့ရှိရင် page အတွက်ရရှိမှာဒီ reach တွေပဲကြာမှာ page quality အနည်းအောင်ဖြစ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူး okay ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်ရတော့ပြမှာနည်းနည်းပါရှင်းပြမှာဒီ page quality အနည်းအောင်အစမ်းလုပ်ဖို့လုပ်နေ process ကျွန်တော်အားလုံးပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page quality ကျွန်တော်တစ်ချက်နေလိုက်မယ် okay ဒီမှာတစ်ချက်ကြည့်မှဆိုရင် page is reach ဆိုမှ page quality အနည်းအောင်ဖြစ်နေပါတယ်ဒီလိုမျိုး page quality အနည်းအောင်ဖြစ်တဲ့အကြောင်းရင်းဒီ page owner ဒီ page admin မသိနားမလဲပြန်သူတို့ page မှာအမားတွေခဏခဏလုပ်မိတယ်ကျွန်တော် page quality အနည်းအောင်ဖြစ်တော့ခဲ့တယ်ဒီလိုမျိုး page quality အနည်းအောင်ဖြစ်တဲ့အချိန်မှာဒီ page မှာ content အသစ်တွေ post အသစ်တွေ live stream အသစ်တွေ blog တွေလူအများကြီးကိုမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီရောက်တဲ့အတွက်ကြောင့်မို့ reach engagement ကျတော့ခဲ့ဖြစ်ပါတယ်ကျွန်တော် page တကယ်လို့ဇေယျအောင်0 page မှာဖြစ်တယ်ဆိုလို့ရှိရင်တော့အယောင်ဝယ်ပါညာကြာတော့ခဲ့တဲ့အတွက်အထူး view စိုက်ဖို့လိုရပါတယ်တချို့ရှိရဒီလိုမျိုး page quality အနည်းအောင်ဖြစ်တဲ့အချိန်မှာဆက်လက်ပြီးမပြုတ်ပြင်ပဲနဲ့ဆက်လက်ပြီးအမှားလုပ်တယ်ဆက်လက်ပြီး content တွေနဲ့ကျွန်တော်တို့ page တင်မှာ has been unpublished ဆိုမှ post တင်တဲ့အပိုင်းပေးမယ် message ပို့တဲ့အပိုင်းပေးတော့ခဲ့တဲ့အတွက်ကြောင့်မို့ပြီးလို့ရှိရင် page ပါ delete ဖြစ်တော့ခဲ့တဲ့အတွက်ကြောင့်အထူး view စိုက်ဖို့လိုရပါတယ် okay ဒီ page မှာအဓိကဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်ဖြစ်ပါတယ်ဒီ page မှာတင်ထားတဲ့ content တွေကိုဒီ page admin ကိုအခြားသော group အခြားသောနေရာမှာခဏခဏ share လုပ်မိအတွက်ကြောင့် page quality အနည်းဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ရှိရကျွန်တော်ဗီဒီယိုကြည့်ရလူတွေ page admin page owner moderator editor နဲ့ဘာတစ်ခုမှ sharing မလုပ်လို့မရဘူးသိပြီမဲ့အခြားသော fake ID တည်တံ့တစ်ခုလုပ်ပြီးမှဒီ page မှာတင်ထားတဲ့ content မှန်တယ်များအခြား group မှာတော့ sharing လုပ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုပ်လို့ရှိရင် issue ဖြစ်စေပါတယ်တချို့ရှိရဒီ live stream လုပ်နေတဲ့ခါမှာဒီကိုယ့်ရဲ့ follower sharing လုပ်ရလားဆိုကိုယ့်ရဲ့ follower sharing လုပ်ရတယ်သူတို့ကြတော့အခြားနေရာအခြား location အခြား wifi တစ်ခုနဲ့သူတို့ sharing လုပ်တယ်ကျွန်တော်ကိစ္စမရှိဘူးပြီးလို့ရှိရင်ဒီ page မှာတင်ထားတဲ့ content တချို့တလေလောက်ပဲသူတို့ sharing လုပ်တယ်ကျွန်တော်အဲ့ဒါကျတော့ဘာမှမဖြစ်ရတယ်ဒါပေမဲ့ ID တစ်ခုထဲနဲ့ပဲဒီ page မှာတင်ထားတဲ့ content တွေ group ပေါင်းများဆိုမှတခါတည်း sharing လုပ်မယ်ဆိုရင် Facebook တင်မှရေးမိတဲ့အတွက်ကြောင့်မို့သူတို့ဖက်က check လုပ်လို့ရှိရင်ပထမ reach တွေပဲချပြီးတဲ့ဆက်လက်ပြီးအမှားလုပ်မယ်ဆို page မှာ delete ဖြစ်တော့နိုင်တဲ့အတွက်ကြောင့်မို့ share နဲ့ပတ်သက်ပြီးလုံးဝမလုပ်တော့အကောင်းဆုံးဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page မှာတင်ထားဥစ္စာဒီကိုပိုင်တက်ပုံမဟုတ်ဘဲနဲ့အခြား website တက်ပုံဒါမှမဟုတ် တိုင်းတွေတင်ထားတဲ့တက်ပုံသူ download ဆွဲပြီး edit မလုပ်ဘဲတင်ထားတဲ့ကျွန်တော် page ကိုလေးအနည်းငယ်ဖြစ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးတကယ်လို့တိုင်းတွေတင်ထားတက်ပုံအခြား page မှာတင်ထားတက်ပုံတွေ download ဆွဲပြီးကိုယ့်ရဲ့ page မှာတင်ချင်တဲ့ဆိုရင်အိမ်ဆုံးအဲ့ဒီတက်ပုံ download ဆွဲလာပြီးမှအယောင်လေးနည်းနည်းပြောင်းမှာဘေးပုံလေးကိုပြီးမှအဲ့ဒီတက်ပုံမှာကိုယ့်ရဲ့ page name ဖြစ်ဖြစ်ကိုယ့်ရဲ့ page logo ဖြစ်တခုခုရေးထည့်သွားပြီးမှတင်မယ်ဆိုရင်တော့ 100% copy looking ပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလေသဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီ page quality အနည်းငယ်ဖြစ်တဲ့ဥစ္စာအစင်းအောင်လုပ်ဖို့လုပ်နေ process ကျွန်တော်တစ်ချိန်တော့ပြမယ်အဲ့တော့ကျွန်တော်ဒီ page မှာအားလုံးအမှားနဲ့ပတ်သက်ပြီးအားလုံးရှင်းလင်းပြီး copy content နဲ့ပတ်သက်ပြီးအားလုံးရှင်းလင်းပြီး sharing လုပ်ထားဥစ္စာနဲ့ပတ်သက်အားလုံးရှင်းလင်းပြီးဒီ page အားလုံးတန်းရှင်းသက်ရတော့တဲ့အတွက်ကျွန်တော် affiliate တင်ဖို့အစင်းဖြစ်တယ်တကယ်လို့ကျွန်တော် page အမှားရှိသေးရဆိုရင်တော့ affiliate တင်လို့မရဘူးအဲ့ဒီအမှားကိုအရင်ဆုံးဖြည့်ရှင်းပြီးမှလည်း affiliate တင်လို့ရတယ်အဲ့တော့ကျွန်တော် link တစ်ခုဖွင့်လိုက်ရှိတယ်အဲ့ link ထည့်ကျွန်တော် direct တော့ပြမယ်okay ကျွန်တော် link တစ်ခုဖွင့်လိုက်ဒီနေရာရောက်လာမယ်ဒီနေရာရောက်လာဆိုနည်းနည်းအောက်ဆင်းတော့နည်းနည်းလေးအောက်ဆင်းတော့မြို့ကျွန်တော်ဒီမှာဆိုရင် Facebook page affiliate form လို့ရှိဒါလေးကျွန်တော်တစ်ချက်နေမယ် affiliate တင်တော့ရမယ်ကျွန်တော်ဒီနေ့တစ်ချက်ဖတ်တော့ရပါမယ် delete all your post ဆိုရေးပြီးထားထားပါတယ်တကယ်လို့ကျွန်တော် page မှာကျွန်တော်ကိုယ်တိုင်ဘယ်နေရာအမှားလုပ်ထားမိတယ်ဘယ်နေရာ sharing လုပ်မိထားတယ်ဘယ်နေရာ copy ပုံတင်ထားမိတယ်ကိုယ်တိုင်မသိဘူးဆိုရင်တော့ကျွန်တော် page မှာရှိတဲ့ content တွေအားလုံး delete လုပ်ပြီးမှ content အသစ် link 10ပုတ်တင်ပြီးမှတိုင် affiliate တော့ပြီးတင်လို့ရတယ်တကယ်လို့ကျွန်တော် page မှာဘယ်နေရာအမှားလုပ်ထားမိတယ်ဘယ်နေရာ sharing လုပ်ထားမိတယ်ဘယ်နေရာတော့ share ထားမိတဲ့ဥစ္စာကိုယ်တိုင်သိရင်တော့အဲ့ဒီဥစ္စာလေးအားလုံးဖြတ်ပြီးမှဒီချက်လေးပြန်စစ်ဆေးပြီးအမှားနဲ့ပတ်သက်အားလုံး clear လေးဖြစ်တော့ခဲ့ပြီဆိုရင်အဲ့ဒါမှကျွန်တော်တို့ affiliate ဆိုတော့နေတော့ရပါမယ်အဲ့တော့ကျွန်တော်ဒီ Facebook page affiliate form လို့ရှိရဒါလေးကျွန်တော်တစ်ချက်နေတော့မယ်okay ကျွန်တော်နေလိုက်ပြီဆိုကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာဆိုရင် page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော် page ကိုကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်မဲ့စာသားတစ်ခုရေးပြီးထည့်သွားမယ်အဲ့ဒီစာသားကျွန်တော် page ကိုကြည့်ပြီးမှတခြားလေးရေးပြီးထည့်သွားတဲ့အတွက်ကျွန်တော်အားလုံးရေးပြီးမှအစင်းထားတာတယ်အဲ့ဆိုကျွန်တော်တစ်ချက် copy ပြီးသွားပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်အားလုံးအစစ်အသစ်လုပ်ပြီးထားတာပဲပြီးလို့ရှိရင်ကျွန်တော်ဒီနာနည်းနည်း edit လုပ်ဖို့လိုရတယ်ဒီနာမှာကျွန်တော် page ရဲ့ URL link ကျွန်တော်တစ်ချက်တော့ထည့်ရမယ်အဲ့တော့ဒီ page ရဲ့ URL link ကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ URL link ဆိုတဲ့နေရာကျွန်တော်တစ်ချက် page လို့ထည့်လိုက်ပါမယ် okay ကျွန်တော်ထည့်ပြီးပြီဆိုလို့ရှိရင်ဒီဥစ္စာကျွန်တော်တစ်ချက်ဖြတ်လိုက်မယ် okay ကျွန်တော်ဒီမှာအားလုံးအစင်သစ်ဖြစ်တာအတွက်ကျွန်တော်ဒီဥစ္စာပဲ copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်ပြန် page လုပ်ပြီးထည့်သွားမယ်ကျွန်တော်ဒီနေရာမှာစာရေးပြီးထည့်တဲ့အခါမှာစာလုံး
at the Pilomia, Alon, Quati Piame, Pilusion space Charania, Alo right Piamadan, affiliate in Piamadan, Facebook team and review loaded at Jamo, the Charlie perfect Pion, you tell Yapame, General Patamano Salo at the AG Maracam, Facebook team and Lecture Tenecam, Facebook team General, at this is Shimpia at Jamo General, the South Takare, a Setilo Bitara. Okay, at the general sense of the Polebame. Okay, general case master, from successfully to that Facebook team to review the 100% of the okay, this step be the KB, the page got you page quality and your Peter, the motion not at 10 year, a field of it, a coach and Facebook team pecale, get your John, Nelly Char at the general D, review dinner, a pepper and a bit dinner, but at the general dinner lab is the general user, the Chenny be match and not page quality and your feeling at the champion domain. Relation generally page is rich so that the check will be good title Ramon generally comedy standard biolution so that the check will be good material will be right bare. At the general page level team, Relation generally in a Sada, Akuna Sada, which the champion will be good title Yabame. The general page biolution effect by Peterson, a child Sada and Yibi Tetame, Pilushin, a child affiliate in any at the St. Diamond. Pilushin generally in a ma, screenshot could have a screenshot, general page quality, any appearance, general screenshot, swear be Tiabame, general swear be the sheet at the general swear be that habit and Itapiame. Okay, generally must alon tell Peter Kevi, Sadal, alon tepi, Pilushin, generally communist standard biolution, alon tepi the Kevi, generally and sense of the pollution. Tale Facebook team reviewed 100% yato kevis next successfully Peter. Okay, the case that Peter Kevis not at 10 year topic team, at a not so 10 year general, I feel thought team, at a general link point I shared to them, link to general Tara Itopiame. Okay, general link point and dinner yala, dinner yala kevis the general, the also a patient better be prepared at the general dinner, patient on the chair you with Hedoyabame. Pilushin general, Akuna Sada, which on the champion Teapame, general Alon Telai BBC in general dinama, second shot to Kupian Teame, Akuna Doa. Page quality any appearance general screenshot champion here. Okay, John Alan Peter Kevis generally sunny so population Facebook team reviewed 100% yato kebai. Okay, this step the Alan Tichali Lolo Peter Kevis in general, Nenelli Sonnet depend the best songs in Facebook team respond piano, generally Miata appeared the consent night so don't yet to respond piano, HM the same piano, Facebook team general the screenshot in a general patient link of population to European attack or review local general patient, Mimes and Pian Singmore. Together, general consent night song put jar as a general checking. The also replying by Yachina, so generally also Nene Ascend on Mazi. Visit Business Health Center Associate, Dalit on the Chennai Facebook team and lecture tender yard, General Vania, Berling, Benian, affiliate in a Peter Cabby, Pilushin and General Picture Long, check out look my affiliate in Havara, General Sister B, the Amana Peta, Motor Banaso, Thomas, a Yevik Thomas solution. Facebook team checking attack team review lopi general bishop and publish lopi pare, every lecture table and better shape video major in happy also shibare. Okay, they need to love Alon General Jesus team. The Galo legitimate pitchman piece, add account piece, add good to recreate upon my general by Banama, by Banama, general Quantel of Mimiamu, but Alon General Jesus team.